okay အားလုံးပဲမင်္ဂလာပါဖိုးဖိုးမန့်ချန် channel လေးကနေကြိုဆိုပါရစေဆိုတော့ဒီနေ့မနေ့ခင်ကဆိုလို့ရှိရင်တော့စိတ်ဝင်စားဖို့ကောင်းတဲ့တဲ့ရင်အကြောင်းအရာလေးနှစ်ခုရှိပါတယ်ဒီတစ်ခါညီကိုတို့နားထောင်ရမယ့်တဲ့ရင်အနီးအ내းကတော့ Manchester City သိဟားတိုက်စစ်ကစားသမားပြီသူဟယ်ရီကိန်းအတွက်လက်မလျှော့သေးပဲဒီလူရည်ဒီအပြောင်းအရွှေ့မှာထက်မှန်ဂျူပန်းသွားပြီးတော့ဒီဒီဘတ်တဲ့ဘော်တော့ဒီလက်ရှိအပတ်ထဲမှာတင်ဒါထူးခြားအောင်ပြုလုပ်သွားမယ့်အနေထားမှာရှိနေတယ်လို့ဖာဘရီဇီယိုရူမန်နိုကပြောဆိုထားတယ်เนาะယူရိုတန်း150တိပေးပြီးတော့ခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုတဲ့သဘောပေါ့ ဆိုတော့နောက်ထပ်တစ်ခုကတော့ Chelsea တိုက်စစ်ကစားမလေးဖြစ်သူ Abraham ပါ Abraham ကတော့ညီပေါ့ကျတို့ Roma အသင်းနဲ့ဆေးစစ်မှုတွေလဲအောင်မြင်ပြီးသွားပြီလုံးဝစာချုပ်မကြာခင်မှာချုပ်ဆိုတော့မှာဖြစ်ပြီးတော့တရားဝင်ပြောင်းရွှေ့နိုင်အောင်ညင်ညာတော့မှာပါဆိုတော့ဒီဒိလေးလေးနောက်ခုကိုညီကလေးကိုတင်ဆက်ပေးမှာ Okay ဆိုတော့ပထမဆုံးကြည့်ရအောင်မင်းဆိုတော့ဒါ Harry Kane ပေါ့ဒီညွာဒီပြောင်းရွှေ့မှာတော်တော်လေးကိုဟော့နေကြတာဗျာနော် Kane ကိုတိုင်ကလည်းစပါးကထွက်ကျင်နေစပါးကလည်းမရောချခြင်းမူ Manchester City အသင်းကလည်းရောင်းကျင်တယ်စပါးအရင်ကသူတို့တမန်ထားတဲ့ဈေးကိုပြီးပြီးတော့ကိုဝယ်ကျင်လာ ဒါကိုစပါးသေးရဲ့ဘက်ကအဆင်မပြေဘူး။ဘာလို့လဲဆိုတော့သူတို့ဒီပေါ်တော့ဒီပေါ်သူတို့ကြိုက်လို့သူတို့ကြိုက်တဲ့ငွေပေးလို့ရတယ်ဆိုတာလေ။သူတို့ကအသင်းမှာဆက်လက်ရှိနေချင်တာကိန်းကိုဒါပဲ။သူတို့ဘက်ကဒါပဲကိန်းကိုမဖြစ်ဖြစ်အောင်ကလပ်အသင်းမှာဆက်လက်ထင်မြင်နေဆိုတာဒါသူတို့ရဲ့လုံ့ဝါကိုဒီပေါ့ဆန္နာပဲ။သူတို့ကစားမဖြစ်တဲ့ဘက်ကလည်းအဲ့လိုမဟုတ်ဘူး။စပါးအသင်းဘက်ကိုကြည့်မယ်ဆိုလို့ချင်းစူဖလာအောင်မြင်မှုရဖို့ကအလံဝေးနေသေးတယ်။နောက်ပြည်ရင်းမှာကျွန်တော်တို့ကပီးမားလိပလာရဖို့ကလည်းမန်စီးတီးမန်ယူချယ်ဆီ နော်ဒီပေါ်ဒီပေါ်လီဗာပူးဒီအသင်းကိုကြော်နိုင်မှာဆိုတော့ဆလက်ရှိစပါးသင်းအနေထားနေကအသိအစင်မပြည့်တဲ့ပုံစံမျိုးမှာရှိနေတယ်။သူတို့ပြည်ရင်းကတခြားဖလားလေးတွေကိုရယူဖို့အတွက်အခွင့်အရေးရှိပြီမဲ့လက်ရှိကလပ်သင်းမှာကအပြောင်းအလဲတွေပြုလုပ်ထားတော့ဟယ်ရီကိန်းတို့ကအများကြီးရောရောစင်မှာယုံကြည်မှုမရှိတဲ့သဘောမှာရှိနေတယ်။သူတို့ဘယ်လိုပဲဖြစ်ဖြစ်ဟယ်ရီကိန်းဘက်ကယုံကြည်မှုဒီစပါးအသင်းမှာဆက်နေရင်သူ့အတွက်ဖလားမရနိုင်ဘူး။ဒါပြင်သူ့တက်က28နှစ်ရှိနေပြီဖြစ်တော့ ဒါဟာတူအတွက်တော့စူဖလာအောင်မြင်မှုတွေကိုအသိန်းလိုက်စူဖလာအောင်မြင်မှုတွေကိုရယူရမယ်အခြေအနေလို့သူယုံကြည်ထားတယ်။သူကလည်းကမ္ဘာ့စင်ကစားမပရီးမီးယားလိဂ်မှာလည်းကစားခြင်းပဲပရီးမီးယားလိဂ်ကလပ်စူဖလာတွေရယူနိုင်ဖို့အတွက်အလားအလာအများဆုံးအသိန်းဖြစ်တဲ့ Manchester City နဲ့ကိုသူပြောင်းချင်နေတယ်။ City ကလည်းသူခေါ်ချင်တယ်ဆိုတော့နောက်မျိုးအခြေအနေကြီးးထဲမှာအဆင်မပြေတာကတော့စပါးတင်ရဲ့ဩဂရဒန်နီယယ်လီဗီပေါ့နော်။ဒီကစားဒီသူနဲ့ပဲအဆင်မပြေဖြစ်နေတာဆိုတော့ပြီးခဲ့တဲ့နှစ်တွေကကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲလျှော်ဝင်ကလန်မှုကိုစပါးဘက်ကတောက်လျှောက်ဆိုလိုမစင်စားပဲတောင်ပေးချာထားကြတာ ဒါပြင့်မန်ချက်စတာစီးတီးနဲ့ဘက်ကိုကြည်ပြင်တော့ဒီပေါ်ပြီးခရဏီကကျွန်တော်တို့စပါးတဲ့နဲ့ကစားကြတဲ့ပွဲစဉ်မှာသူရဲ့တိုက်စစ်ဘလော့တောင်းမှာဒီပေါ်နော်ဒီပေါ်လိုအပ်ချက်များလဲလိုအပ်ချက်ကြီးမားကြလေဆိုတော့ပြည်သက်တွေအားလုံးတွေးခဲကြရတယ်ဆိုတော့မန်ချက်စတာစီးတီးရဲ့ပြည်သက်တွေကလည်းဆိုရှယ်မီဒီယာတွေပေါ်မှာကျွန်တော်တို့တောင်းဆိုမှုတွေရှိလာတယ်ဒါပြင်စီးတီးတောင်းဆိုမှုတွေကိုလည်းယူရို190အထိပေးပြီးတော့ဒီညရည်အပြောင်းွှေ့လက်ရှိဒီဒီပတ်ထဲမှာတင်နော်ထပ်မှန်ကန်လန်းပူလဲဂျူပန်းသွားမဲ့ထူးရှားအောင်ပြုလုပ်ဖို့ဂျူပန်းသွားမဲ့ဆိုပြီးတော့ဒီပေါ်ဖာဘရီဇိုရိုမန်နိုကစိုးကြရတာ ဆိုတော့ရိုမန်တို့ပြောထားတာလေးကိုကျွန်တော်ကြည့်ရရင်မန်ချက်စတာစီးတီးသင်းကဟယ်ရီကင်းကိုခေါ်ဖို့အတွက်လက်မလျှော့သေးပဲဒီတပတ်ထဲမှာတော့ပြောင်းရွှေ့ကြီယူရို1950အထိပေးပြီးတော့ထပ်မံကမ်းလှမ်းမှုတွေပြင်ဆင်နေတယ်စပါအသင်းရဲ့ဘက်ကတော့ရှင်းပါတယ်သူတို့ဟာအကစားမပြစ်တဲ့ကူသူတို့စိတ်ကြိုက်ဈေးပြီးလို့ရောင်းမယ်ဆိုရတဲ့ကလပ်အသင်းမှပဲဆက်လက်ပြီးတော့ထိန်းသိမ်းကြတာတိုက်စိတ်ကစားမပြစ်တဲ့ဟယ်ရီကင်းရဲ့ဘက်ကတော့လက်ရှိအခြေအနေဒီအတင်းပြောင်းဖို့အတွက်စံနာရှိနေစေပဲ ကျတော့ဒီတစ်ပတ်ထဲမှာလည်းအများကြီးထူးခြားသွားဖို့ရှိတဲ့ကြောင့်ဒီအကြောင်း شويه ကတော့အများကြီးဆောင်းကြည့်ရမယ်ဆိုပြီးတော့ကျွန်တော်ပြောထားတယ်။ကျတော့မထူးဘူးရပါတယ်ဟမလား။เฮဒီဂိန်းကထွက်သွားခြင်း ਨੇ ยูโรตัน100 50လေးရမယ်ဆိုလို့ကျွန်တော်ဒါကျွန်တော်စပါသင်းဖန်မဟုတ်ဘူးဆိုတော့လည်းလက်လို့တိမီလို့တော့ထင်တာပဲ။ပေါ့လေဆိုတော့ကစားမယ့်ဘက်ကိုကျွန်တော်ကြည့်ရမိပါ။เฮဒီဂိန်းကဒီပေါ်အတင်းလိုက်စုဖလားအောင်မှုတွေမရပဲねကျွန်တော်ဒီဒီပေါ်စပါသင်းတံကိုသူဒီလိုပြောရောင်းတယ်ဆိုတော့ဒီပေးဆက်လာခဲ့တာတွေရှိရေဗောနော။ အဲတခြားကစားမားတွေဆိုလို့ချင်းအတီတီထွက်ခွာသွားကြရတယ်ဒါပေမဲ့သူတတိယပဲမထွက်ထွက်ခွာဘဲမရသေးတာဒါကလေသူကအသိမှအကြီးကြီးဆုံးကစားမားတွေမှာပါတယ်ကမ္ဘာစင်ကစားမားတွေမှာပါတယ်ဒါကြောင့်ကလပ်တီမတ်ကလက်မလိုချင်တာဒီလိုမျိုးခြေနေနေကြောင်းလေဟုတ်တယ်ပေါ့နော်ဒါပေမဲ့ကစားမားကထွက်ခွာခြင်းနေဆိုတဲ့အခါကျတော့ပရိသတ်ဒီနည်းတွေကလည်းသူ့ကိုထွက်ခွင့်ပေးတဲ့ပါပဲလို့လေဆိုတော့ယူရို150ဆိုတာဟာဟက်ဒီကိန်းလိုကစားမားမျိုးနောက်တယောက်မခေါ်နိုင်ဘူးဆိုပေမဲ့เนาะဒါပေမဲ့ကိန်းနေရာကိုအစားထိုးနိုင်တဲ့အသိနဲ့တင့်တော်တဲ့ကစားမားတွေ ၃၄နေရာလောက်ကိုဒါအနည်းဆုံးတော့အားပြေလို့ရမှာပဲတင်မလားကလတ်တင်းကလည်းပြာဒီပေါ့တို့ရဲ့1 billion ကျင်းကြီးတိစောက်ထားတဲ့ခါမှာငွေလိုနေတဲ့ဆိုတဲ့အခိုက်အတန့်နေဒါပြင်တို့ကိုဗစ်နဲ့ကြုံခဲ့ရတယ်ဆိုတော့ဒီလိုမျိုးလူဝက်ချက်တွေများနေတဲ့အချိန်မှာကိန်းကိုလက်လွတ်တာကအကောင်ဆုံးလို့တော့အားလုံးကမျောလင့်ထားကြတယ်မန်စီးတီးတင်ရဲ့ဘက်ကလည်းတို့ပြီးကြတဲ့ຢာဒီကဖလာရာခဲ့ယူမယ်တိုက်စစ်မှုတွေအခန့်ကဏာမပါဘူးအများကြီးပါဝင်နိုင်ခြင်းမရှိဘူးဆိုတော့ဘောနော်ဒီဘစပါသင်းရဲ့ပွဲစဉ်မှာလည်းတို့လူဝက်ချက်တွေတွေးကြရတယ်ဒါကြောင့်ဒီနေ့မှဆိုလို့ရှိရင်တော့ ဒီတစ်ပတ်ထဲမှာဆိုလို့ကျွန်တော်မန်ချက်စတာစီးတီးကယူရိုသန်း150တိပေးပြီးတော့သူတို့ကခေါ်ယူဖို့အတွက်ကြိုးပမ်းသွားမယ်ဆိုတော့ယူရိုသန်း150ဆိုတာဟာသူတို့ဟိုတနေ့ကခေါ်ခဲ့တဲ့ပေါင်သန်း100ကျော်လေးေပိုးပြီးတော့အများပြားတဲ့ဇီနိုတို့ခုဖြစ်လာမှာသန်းဟိုပေါင်အပြင်သန်း220နည်း25တန်းလောက်ဖြစ်လာမယ်ဆိုတော့မန်စီးတီးကတော့သူရဲ့ဘယ်လိုလဲဒီကရကတ်ဘရိတ်ကင်းဒီဟိုနောက်ထပ်အကြိမ်ဖြစ်ချိုးရှိတယ်เนาะဆိုတော့ဒါဘီဒင်းစင်ရှင်ရှင်ပြောင်းွှေ့ခြင်းမှာအများဆုံးကစားမဖြစ်ခဲ့တဲ့ပော့ဘာကိုကြော်ပြီးတော့ ဂရီလီယန်တွေတို့၄ချိန်ချိုးထားတယ်လက်ရှိမှာလည်းဂရီလီဂ်ကိုကျော်ပြီးတော့ဟဲရီကိန်းနဲ့၄ချိန်ချိုးကိုလုံးနေတဲ့ဘောလုံးပါဆိုတော့ဒီလောလောဆယ်အခြေအနေအရတော့တည်ကြတယ်ကျွန်တော်တို့ကိန်းကတော့ဒီနွေရာသီပြောင်းရွှေ့မှာမန်စီးတီးဘက်ကသာယူရို150နဲ့ကမ်းလှမ်းခဲ့ပြီဆိုရင်ဒါထွက်ခွာဖို့အတွက်နော်ဒီဘောကိန်းစီးတီးကိုရောက်ဖို့ကအများကြီးအခွင့်အရေးရှိနေတယ်နော်စီတီးတင်ရဲ့တောင်းဆိုမှုတွေကလည်းစပါသင်းဘလောက်လိုချင်တာလဲသူတို့ဘလောက်တတ်မှတ်ထားလဲယူရို150နဲ့ OK ဟုတ်ပြီယူရို150သူတို့ပြေးမှ အဲဒါမျိုးပုံစံဆိုတော့တည်ကြပါတယ်စပါသိန်းရဲ့ပရိတ်သတ်ကြီးတွေတော့ကိန်းကိုလက်မလို့ချင်ပြင်မြင်လဲနောက်ဆုံးမှာလက်လို့ရလိမ့်မယ်လို့ကျွန်တော်တို့မြင်တယ်เนาะဆိုတော့ဖက်ဘီစိုရိုမန်တို့ပြသပေးတော့သလိုပဲကျွန်တော်တို့ဒီဒီဘက်အတောအတွင်းမှာဒီဒီဘက်အတောအတွင်းမှာကျွန်တော်အများကြီးစောင့်ကြည့်ရပါမယ်เนาะကိန်းရဲ့တရင်နေကတဖြည်းဖြည်းချင်းလှုပ်လှုပ်ခတ်ခတ်ဖြစ်လာတယ်စာမားကအတင်နေထွေနေပူပေါင်းနိုင်ခြင်းမရှိတာတွေရောပြီလို့ရှိရင်ကျွန်တော်တို့ဒီဘလိုပြောရမလဲပြီးခဲ့တဲ့ရာသီကကလပ်တီမှာ Twin Go ရောဖန်တီမှုရောမှာအဓိကကြားကြတဲ့စာမားတူဦးဖြစ်တော့စပါသိန်းရဲ့ဘက်ကလက်လို့ရမှာကိုတို့သိမလို့ရတဲ့ပုံစ ဆုံးဆက်လက်ပြီးတော့ကျွန်တော်တို့ကြည့်ကြပါမယ်ဒီဒီပတ်တော့တွေ့မှာအများကြီးထူးခြားလာမှာပါเนาะဆိုတော့ဒါကတော့ကိန်းပါโอเคဆိုတော့နောက်ထပ်ဆက်လက်ကြည့်ရအောင်မယ်ဆိုလို့ရှိရင်တမ်မီအိဗရာဟမ်ကတော့ Chelsea တင်းရဲ့ဒီပေါ်ပရိသတ်တွေကလည်းအိဗရာဟမ်ကိုချစ်တဲ့လူတချို့ရှိတယ်တချို့ကြတော့လည်းအိဗရာဟမ်ကိုသိတ်တဘောမကြတဲ့လူတချို့ရှိတယ်ဒါပေမဲ့ကျွန်တော်တို့လောလောဆယ်မှာဒါဗာဖြစ်လဲဆိုတော့တမ်မီအိဗရာဟမ်23နှစ်ွယ်တမ်မီအိဗရာဟမ်က Roma တင်းကိုပြောင်းရွှေ့နိုင်ဖို့အတွက်စျေးဈမှုကလုံးဝလုံးဝအောင်းမြင်သွားပါပြီ ဒီဒီကစားမဖြစ်တယ်လို့တော့ Chelsea အသင်းစီကို Roma ကပေါင်34တန်းစီပေးရမယ်။တော့ဒါကတော့ပြောင်းရွှေ့ဈေးပြောင်းရွှေ့ဈေးပေါင်34တန်းစီပေးရမယ်။အဲခဏလေးပြောင်းရွှေ့ဈေးပေါင်34တန်းစီပေးရမယ်။ဒါအပြင် Tammy Abraham ကကျွန်တော်တို့ဒီမှာ Roma အသင်းမှာအခွန်အပီအစီတနစ်လုခလာစာပေါင်6တန်းစီရရှိသွားဖို့ရှိတယ်။တော့တနစ်လုခလာစာပေါင်6တန်းရှိဟိုဘာလို့ဒီ봐တနစ်လုခလာစာပေါင်6တန်းအထိ အရာရှိသွားဖို့ရှိပြီးတော့၅နှစ်နော်စာချုပ်ချုပ်ဆိုသွားဖို့ရှိတယ်ဆိုတော့တနင်္လာခါလာစာပေါင်၄သန်းဆိုတာဟာတမီအီဘရာဟမ်တွေ့တော့တာသူမျောလင့်ထားတဲ့လৌခလာစာလိုကျွန်တော်တို့ပြောလို့ရရတယ်။ဒါအပြင် Chelsea ကကျွန်တော်တို့ဒီကစားမားဖြစ်သူအီဘရာဟမ်ကိုရောင်းချခဲ့တဲ့အထက်မှာသူတို့ဆန်တာရှိရင်ပြန်ဝယ်လို့ရအောင်ဆိုပြီးတော့바이ဘက်ကလော့စ်လို့ခေါ်တယ်ပေါ့နော်။ပြန်လဲဝယ်ယူခွင့်စာချုပ်ကိုထည့်သွင်းခဲ့တယ်။အဲ့ဒီဝယ်ယူခွင့်စာချုပ်ကိုသူတို့ခေါ်တင်တယ်ဆိုတော့ကျင်း၂၀၂၃ခုနှစ်မကုန်ခင်မှာသူတို့ဒီအရာခေါ်ရမယ်။ အဲ့ဒီ2023ခုနှစ်မတိုင်ခင်ကမလေးသူတို့ခေါ်ရမယ်ဇေညုံတီယူရိုသန်း80နော်သူတို့ပြန်ခေါ်ကျင်နေဆိုတော့ကျင်ယူရိုသန်း80နဲ့ပြန်ခေါ်ရမယ်ဒါကလည်းဒီနှစ်ခုရဲ့ကြားထဲမှာသူတို့သဘောတူညီခဲ့တာပဲအရင်ကတော့ Chelsea မှာကဘောဘောဒီပေါ်ဣဗရာဟန်ကိုပြန်လည်းခေါ်ဖို့အတွက်သူတို့မှာစံနာမရှိခဲ့ဘူးဒါပေမဲ့တော်တော်စဲကစားသမားက20နဲ့3နှစ်ပဲရှိသေးတယ်ကလပ်ရဲ့အကယ်ဒမီထွက်ကစားသမားလေးဖြစ်တယ်ပွဲထွက်ခွင့်မရလို့ဒါခြိသွွန်းမပြနိုင်တာလမ်းဘက်ရဲ့လက်ထက်ပွဲထွက်ခွင့်နေရလုံးက9ရိဇက်လိုက် twin ထားခဲ့တာကိုသဘောချလို့ examar ကိုပြန်လဲဝေယူခွင့်စာချုပ်ချုပ်တယ်အဲ့လိုမှာလဲရူမာရဲ့ဘက်ကတော့တော်တော်တော်ုံနေအဲ့ဒီချိန်မှာလက်မလို့ခြင်းဘောဗျာဆိုတော့သူတို့အနေနဲ့အေးဟောပြီမင်းတို့ဘက်ကပြန်ခေါ်ခြင်းတယ်ဆိုလို့ခြင်းတော့2023ခဏနှစ်မကုံနှစ်မကုံခင်မင်းတို့ပြန်ခေါ်ရမယ်မင်းတို့မှာပြန်ခေါ်ခွင့်ရှိတယ်အဲ့ဒါနဲ့ကြော်ထားရင်တော့မင်းတို့ကဒီစာချုပ်တဲ့ကယူရိုတန်း80နဲ့ခေါ်ခွင့်ရမှာမဟုတ်တော့ဘူးသူတို့တက်မှတ်ပြည်တဲ့ဇင်းတို့နည်းမဲ့ခေါ်ခွင့်ရမှာ2023ခဏမကုံခင်ထိတော့ယူရိုတန်း80နဲ့မင်းတို့จ่ายတဲ့အချိန်ခေါ်လို့ရတယ်ဆိုပြီးတော့လက်ရှိမှာဒါဘောတော့ဘိုင်ဘက်ကလောက်လို့ခေါ်တဲ့ ပြန်လေဝယ်ယူရင်းစာတူဝယ်ချေစီကထဲ့ဆူခဲ့တယ်ဆိုတော့အဓိကအပြင်ကျွန်တော်တို့ဒီပေါ်တမီအိဗရာဟံထွက်ခွာခဲ့ရတဲ့အကြောင်းရင်းကတော့လูกာကိုလာလာလို့လูกာကိုယောက်လာလို့တော့မဟုတ်ပါဘူး။ညီပြဖြစ်တဲ့တုံးမတူချေကြောင့်ပဲ။နောက်ဆိုတော့တူချေကလည်းသွားအပြစ်ပြောလို့မရဘူးเนาะလမ်းဘက်ရဲ့ညီစင်းနေတဲ့သူ့ရဲ့ညီစင်းနေကမတူညီတဲ့အရာတွေရှိတဲ့အခါမှာအိဗရာဟံအတွက်ပွဲထုတ်ခွင့်ကအများကြီးရှားလာတယ်။ဆိုတော့အိဗရာဟံဆိုတာကအားလုံးနဲ့တည်တဲ့အတိုင်းပဲအီဒီယာဘောက်စ်ထဲမှာကောင်းကောင်းမွန်မွန်ကစားနေတယ်၊ကစားမှာဆိုပေမဲ့သူ့ရဲ့ တူအားလှူအားယုံအားကိုတူခြေကားတဲ့တဘောမကြတဲ့နေထားမှရှိတယ်။ကျတို့တော့မဲ့တူခြေရဲ့ကစားကွက်ကိုကြည်လိုက်ရင်တိုက်စစ်မှုကအစနော်ဘယ်ကစားမှမကိုဆိုနေပေါ့အာမန်အပြည့်နေပြီလို့ချင်းကျတို့ကဒါဘယ်လိုလဲတူနိုင်တူနိုင်လို့လို့ဆရာကစားနေတဲ့ကစားမှကိုတူသိနှစ်တတ်တာ။ဒါပေမဲ့အိဗရာဟန်ကအဲ့လိုတိုက်မျိုးမဟုတ်ဘူးဗျာတည်တယ်မလား။သူက கோ फिनिश ာလို့ပြောလို့ရတယ်။သူကအလုံးကအီဒီယာဘောက်စ်ထဲမှာပဲပေါ့နော်နေပြီးတော့ဒါပေါ့ဒီပေါ့ပရင်းရှင်းလို့တာဆိုတော့ကျတို့ဒီလိုမျိုးအပိုင်း၄ကိုရှိတဲ့အခါမှာမြပြဖြစ်သူလမ်းပတ်ထွက်ခွာပြီးခရီးက သောမတ်တူချေရောက်လာကလေးကတမီးအိဗရာဟံရဲ့အသိနဲ့မှလုံးဝပေါ်ထွက်ခွင့်မရတော့ဘူးဆိုတဲ့အခါကျတော့လူမျိုးချင်းတွေထဲကသောမတ်တူချေကိုယ်တိုင်ကလည်းနားလေတယ်ပေါ့နော်သူနားလေလို့အခုလူမျိုးပဲကစားမားကိုလက်လွတ်လိုက်တာဆိုတော့ဘာဖြစ်ပြောလို့လဲကျေမချက်စီးကလည်းသူ့အနေအမှာလုံးဝသာအသိဟောင်းအသိကစားမဟောင်းဖြစ်တဲ့လူကာကူနဲ့အစားထိုးနိုင်ခဲ့ပြီးကစားမားဖြစ်တဲ့အိဗရာဟံကလည်းလက်ရှိမှာမကြခင်မှာသို့လို့ရှိရင်ပေါ်များလားရိုမာအသိနဲ့တရားဝင်ကြီးညာနိုင်တော့မှတော့ဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်သောမတ်တူချေချက်စီးကဒီဘောလူကာကူကိုခေါ်ခဲ့တာဟာအင်မတန်အမှန်တကယ်မှန်ကန်တဲ့အစားထိုးမှုဖြစ်မလား တမီအိဗရာဟန်ကရောရူမာတင်းမှာသူ့ရဲ့ခြေသွဲအမှန်တွေကိုပြန်လဲပြသနိုင်မလားစောင့်ကြည့်ရမှာလေဖြစ်ပါတယ်ဆိုတော့ခြေစစ်တင်းရဲ့ပရိတ်သတ်တွေဘလို့ထင်ကြလဲပြတမီအိဗရာဟန်ကိုရောင်းချပြီးတော့လူကာကိုဝင်လာတာကအမှန်တကယ်ကောင်းမွန်တဲ့ပြောင်းလဲမှုဖြစ်လိမ့်မယ်လို့ထင်လားဆိုတော့မန်ချက်စတာစီးတီးတင်းရဲ့ပရိတ်သတ်တွေကရောတကယ်ကျွန်တော်တို့ဟယ်ရီကိန်းရဲ့ဟယ်ရီကိန်းကိုစပါအသင်းစီကံနဲ့အယခေါ်ယူနိုင်မှာညီကတို့ဘလို့မြင်လဲကွန်မန်တီဒီမှာဝင်ရောက်မှတ်ချက်ပြီးသွာကြပါဘာဆိုတော့ဂျီဇူးအားပေးကနေညီကများအားလုံးကိုဂျီဇူးတူမာတယ်ညနေမှာဆက်လက်တွေ့ကြပါမယ်ပြဂျီဇူး